မင်္ဂလာပါမီဒီဆိုင်ကလေမီဒီဆိုင်အေးတဲ့နိုင်ငံကလေကျိုးဆိုပါတယ်ဒီနေ့ဖြော်ပြမှာကဒီထိုင်းရိုးရာကော်ဖီပေါ့နော်ထိုင်းရိုးရာကော်ဖီအဲ့ဒါဖြော်ပြမှာဒါဘယ်လိုခေါ်လဲဆိုတော့ဒါအိုလီယန်လို့လည်းခေါ်တယ်အိုလီယန်ကသူဒီမှာစလုံးပေါင်းလေးပါတယ် O L I N G အိုလီယန်ဒီမှာလည်းသူဖြော်နေဖြော်နေဆိုတော့ဘလော့ဂရမ်ဘလော့ယူနေဘလော့နဲ့နှက်ဒါတော့နိုးစီနိုးစိမ့်ပါညာတော့ကိုယ်စင်ပြီလို့ထဲ့ပေါ့နော်ဒီမှာဖြော်နေလေးလည်းပါတယ်ဒါသူတို့ထိုင်းရိုးရာကော်ဖီပေါ့နော်သူကဘာလေးပါလဲဆိုတော့ဒီမှာကော်ဖီပါတယ်ပြောင်းပါတယ်ပြောင်းနှံလေးလည်းပါတယ်ပြောင်းနှံမှွေမှွေလေးပြီးရင်ဆိုင်းဘင်းစ်ပါတယ်မာဂျရင်းနဲ့ဆော့ဒါတို့သူကအနက်အရသာအနံ့ပုံမွှေးတယ်ပေါ့နော်အရသာအဲ့လောက်ကြီးမဟုတ်ကော်ဖီအရသာအဲ့လောက်ကြီးမထွက်ဘူးအနံ့ပို့ပြီးတော့မွှေးနေအဲ့လိုမျိုးဖြစ်သူတို့ရိုးရာကော်ဖီပေါ့နော်ဒီနေ့ဒါလေးပြောပြဆိုတော့ဒါကဘယ်လောက်ထဲမလဲဆိုတော့ဒီဇွန်းညုံနဲ့တစုံမောက်မောက်ဆိုရရကျွန်တော်900မီလီလီတာပေါ့နော်900မီလီလီတာကဒီဇွန်းညုံနဲ့တစုံမောက်မောက်ဆိုရပြီစံငါးကရံလောက်ရှိမှာ။စံငါးစက္ကွန်ကရံရှိရနော်။ဒါလောက်ဆိုရင်ရပါပြီ။ထုတ်ရဒီမှာအခုမြတိဆိုင်ကုန်ကျန်းနေရောင်းတဲ့ဆိုင်နေတော်တော်များများမှာအခုဒါလေးတွေ့တယ်နော်။ဒီလက်မစိတ်ကဒီ coffee mist coffee လို့ပြောလိုက်ရင်သိတယ်။ဆိုင်မှာဆိုင်နေမှာသူက coffee လို့ thai coffee လို့ရောင်းကြ။ဆိုတော့ဒီဟာကိုရင်းနှွေးက150မီလီနဲ့နှက်မယ်ရင်းနှွေး150မီလီโอเคတုံးကျွန်တော်တော့ဒီမှာ4မိနစ်လောက်နှက်မယ်လေးမိနစ်နော်အဲ့လိုကျော်လေးနှံ့တော့တော့မှွေပေးလိုက်ဒါလေးကို4မိနစ်နှက်ထားမယ်ဆိုတော့4မိနစ်ကပြည့်တော့မယ်သူကအယောင်ကတော့အဲ့လိုမျိုးလုံးဝမဲချိန်တာသူအယောင်ကလေရေကော်ဖီအစစ်ကိုကြိတ်ဖြော်ရနည်းနည်းအနီအောင်ဘက်နည်းနည်းအနီအောင်ဘက်သွားစေနော်ဒီကောင်ကလုံးဝကိုမဲတယ်လုံးဝအနှက်ရောင်အနှက်ရောင်ပြင်သူ့အခါပြီးတော့ရှာထဲမှာခါတဲ့အရာသားလေးခါတက်တက်လေးရှာပေါ်မှာအဲ့လိုမျိုးလေးဆွဲကြံဆိုလင်းမင်းဆိုရပါပြီဒီနေ့ရေကိုပြောင်းစစ်ယူလိုက်ရင်ရပါပြီ Okay အပီးရင်ကျွန်တော်တို့ကတကြားထည့်မယ်တကြားရေက30မီလီထည့်မယ်30မီလီဆိုတော့3မြက်ဟောအနံ့လေးကမှုမှုလေးအနံ့တော့လုံးဝမိုက်ကြိုက်တယ်လူရဲ့ရှိမှာမဟုတ်တော့ကျွန်တော်တော့အဲ့လောက်ကြီးတော့တိတ်မကြိုက်ဘူးဒါပေမဲ့ပြောင်းအနံ့လေးမှုရတော့မှုမှုတော်တော်လေးမှုဆိုတော့ဒါရပြီဆိုလို့ရှိရင်ရေခဲထည့်မယ်900မီလီခွက်တယ်ပေါ့เนาะ900မီလီခွက်တယ်ကိုရေခဲအပြစ်ထည့်မယ်ပြီးရင်ဒါလေးထည့်
ရဲပြည့်ထဲပြီးတော့ဟောနေတောင်းလိုက်ရပြီအဲ့တော့လုံးဝမဲချိတ်လို့နော်ဒီကဲတော့ပတ်ကြည့်နေမယ်ပြီးရင်노သိန်းထည့်မယ်노သိန်းက40မီလီထည့်မယ်ဒါမှဥမာဖြောတောက်ကြည့်တဲ့အချိန်နည်းနည်းနဲ့ခားတယ်ဆိုရင်50လောက်ထိထည့်လို့ရတယ်ကျွန်တော်တို့ဒီမှာ40ပဲထည့်မယ်တော့တိတ်40မီလီ40မီလီတော့ဒီကော်ဖီဖြော်နေရအဲ့လိုမျိုးလေးပါကွာအစိမ့်ဒါအောင်မှတောက်ကြည့်ရင်တော့သိပါဘူးဗောနော်ခါတော့ခါတော့နည်းနည်းခါလေကွာအဲ့လောက်ကြီးအခါမကြိုက်ဘူးဆိုရင်노သိန်းကို50လောက်ထိထည့်လို့ရတယ်ပို့ထည့်လို့ရတယ်ကျွန်တော်တို့ဒီမှာ40ပဲထည့်မယ်ဆိုတော့ဒါကထိုင်းရိုးရာကော်ဖီပါOlian လို့လည်းခေါ်တယ်ဆိုတော့ဒီနေ့ဖြောပြတာလေးကဒီလောက်ပါပဲ